ทีนี้เอเอเอဆိုတဲ့ตระติงงานสาลีဖြစ်ပါတယ်เอเอเอဆိုတဲ့ตระတွေကိုဘီးတွေနဲ့ပေါင်းဆက်ပြီးတော့ဘလို့အတန်ထွက်ရမယ်ဘလို့ရွတ်ဖတ်မယ်ဘလို့အတိတ်ပဲလေးတွေရှိတယ်ဆိုတာကိုတို့လေ့လာကြမှာဖြစ်ပါတယ်ဒါဆိုရင်စပြီးလေ့လာကြည့်လိုက်ကြရအောင်ကဲဒီအခုဆိုရင်ဘာလေးလဲဆိုရင်ဒါဆိုလို့ဖတ်လဲဆိုရင်တဝေထိုးဘယ်လိုဖတ်မလဲတဝေထိုးဟုတ်တယ်နောက်ဒါလေးကကြတဝေထိုးအောက်ကမြင့်တဝေထိုးအောက်ကမြင့်တဝေထိုးအောက်ကမြင့်နောက်ဒါလေးကကြတဝေထိုးဝိစနှလုံးပတဝေထိုးဝိစနှလုံးပအဲအဲ့နေရာမှာတို့ကဘီးလေးတွေကိုထည့်ပြီးတော့ဆိုကြည့်ရအောင်လေ့လာကြည့်မယ်ကဲပထမအဦးဆုံးအနေနဲ့သူ့ရဲ့မှာတရာအေအေအေဆိုတဲ့တရာဆိုအာလေးထည့်လိုက်တော့တဝေထိုးအာရီအေတဝေထိုးအာရီအောက်ကမြေအေတဝေထိုးအာရီဝစ္စနှလုံးပေါက်အေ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 တဝေထိုးအာရီအေတဝေထိုးအာရီအောက်ကမြေအေတဝေထိုးအာရီဝစ္စနှလုံးပေါက်အေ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 ဆိုပြီးဖတ်ရမယ်ဘယ်လိုဖတ်မလဲเอเอเอแกจิอ่ะแกดาสุภาพုံนี่โหเอเยบูหุบตาบ่วาตากูลาเลยเยบูเลยเยเอเอဆိုတဲ့စကဲလုံးเยเอแกดาပါအဲ့ခရာလေးလဲအဲအင်္ဂလိပ်အခက်เอเอတို့ထိုးအိုင်เอဆိုတဲ့စကဲလုံးဒါဆိုရမလားတောင်းမီတို့ရေแกနောက်ထပ်တစ်ခုသွားရအောင်แกနောက်ထပ်တစ်ခုကဘာလေးလဲဆိုကြည့်မယ်ဒါလေးကเอเอเอဆိုတဲ့တရနေရာမှာဒါလေးကဘာလေးလဲဆိုရင်အက္ခရာအေဟောဒီအေနဲ့တူတယ်အက္ခရာအေဆိုသူနဲ့အတန်အတွက်ချင်းတူတယ်ဒါပေမဲ့တုံးလိုက်တဲ့အတုံးအနှုံချင်းတော့ခွဲတယ်ဒီအက္ခရာအေဆိုတဲ့ဒီအက္ခရာအေကဘယ်လိုတုံးလဲဆိုရင်အေယာဝရီအေယာဝရီအေယာဝရီတိုင်းအေယာဝရီမြင့်ဆိုတဲ့အဲအဲ့ဒီစကားလုံးဒီမှာတုံးတယ်နောက်တစ်ခါအကြီးကြီးတွေကိုပြောခြင်းနဲ့ဆိုရင်ထုတ်ဖော်ပြောမယ်ဆိုရင်အေယာမစင်းဆိုပြီးတော့အဲ့လိုမျိုးပြောပါတယ်ဒါဆိုရမလားကဲနောက်ထပ်တစ်ခုကြည့်လိုက်ကြရအောင်နောက်ထပ်ဆိုတဲ့နေရာမှာဘာဘီးလေးကိုအစာထွင်းမှလဲဆိုတော့ကာကြီးဘာဘီးလေးကိုအစာထွင်းမှတော့ကာကြီးကဲကာကြီးကိုအစာထွင်းလိုက်ပြီးပထမအစာထွင်းလိုက်တော့ကဲတဝေထိုးကာကြီးရေကေဟုတ်တယ်နောက်တဝေထိုးအောက်ကမြေနေရာမှာအစာသွင်းကြည့်လိုက်တော့ဘလို့တန်ထွက်လဲဒီနားလေးမှာလိုနေတာလေးကိုဗာလေးအစာသွင်းမှာတော့အဲဟုတ်တယ်ကာကြီးလေးကိုအစာသွင်းလိုက်တော့တဝေထိုးကာကြီးအောက်ကမြေကေဟုတ်တယ်ဒါလေးကိုကြောက်တဝေထိုးကာကြီးဝစ္စနှလုံးပေါက်ကေဟုတ်တယ်ကေကေကေတစ်ခေါက်ပြတ်ဖတ်ကြည့်မယ်လိုနေတဲ့နေရာလေးမှာဖြည့်ပြီးတဝေထိုးကာကြီးကေတဝေထိုးကာကြီးအောက်ကမြေကေတဝေထိုးကကြီးဝေစာနှလုံးပေါက်ကေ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 ရမလာတော့သမီးတို့ရေဒါဆိုရင်နောက်ထပ်တစ်ခုသွားလိုက်ရအောင်ကဲနောက်ထပ်တစ်ခုကအေအေအေနေရာမှာဘာလေးအစာသင်းတာလဲကြည့်ပါအောင်ဘာအက်ခရာလေးလဲကဲငါအက်ခရာလေးဟုတ်တယ်ငါအက်ခရာလေးတဝေထိုးနေရာမှာဆိုရင်ငါကိုအစာသင်းတော့တဝေထိုးငါရေငေကဲတဝေထိုးအောက်ကမြေနေရာမှာအစာသင်းမအောင်ဘီလေးကိုတဝေထိုးငါရေအောက်ကမြေငေဟုတ်တယ်တဝေထုငါရေဝစ္စနှလုံးပေါက်ငေဟုတ်တယ်ငေငေငေတစ်ခေါက်ပြဖတ်ပါမယ်နော်တဝေထုငါရေငေတဝေထုငါရေအောက်ကမြေငေတဝေထုငါရေဝစ္စနှလုံးပေါက်ငေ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 ကဲဘာလေးရှိမလို့ဆိုငေငေရောကြည့်လိုက်မယ်ရဲကလေးလေးဘာလုံးနေတော့ဆိုဘေးငေနေအပြင်းရင်ပေါက်ကိုငေနေငေနေသည်ဆိုတဲ့စကားလုံးငေငေးနေသည်ရမလားကဲဒါဆိုနောက်ထပ်တစ်ခုသွားရအောင်အောင်နောက်ထပ်တစ်ခုကဘာလေးလဲဘာကိုအစာသွင်းမှလဲဆိုရင်တဝန်းပူအေးအေးအေးနေရာမှာဘာလေးကိုအစာသွင်းမှလဲတဝန်းပူဆိုတဲ့တလေးကိုအစာသွင်းမယ်ဟဲ့လားကဲတဝေထိုးနေရာမှာတဝန်းပူလေးကိုအစာသွင်းတော့တဝေထိုးတောင်းမှုရေတေးဟုတ်တယ်တဝေထိုးအောက်ကမြေနေရာမှာအစာသွင်းကြည့်ရအောင်တဝေထိုးတောင်းမှုရေအောက်ကမြေเอ้ဟုတ်တာပေါ့တဝေထိုးအာရီဝစ္စနှလုံးအေးနေရာမှာစားသင့်မယ်တဝေထိုးတောက်မှုရေဝစ္စနှလုံးပေါက်ဒီဟုတ်တာပေါ့ကဲဆိုကြည့်မယ်တဝေထိုးတောက်မှုရေဒီတဝေထိုးတောက်မှုရေအောက်ကမြင်တေ
ตวีโดดอมูยวิสานะลงบาวดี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 แกบาริชิโดซอยินดีมาบาปုံลีเลยบาปုံลีเลยဟုတ်တာပေါ့တန်စင်လေးဟုတ်တယ်မန်နေဂီတာဟုတ်တယ်အဲ့မှာဒေဂီတာလို့ပြောတယ်ဒေဂီတာဒေရမယ်နော်ကဲဒါဆိုနောက်တစ်ခုသွားရအောင်ကဲဒီတစ်ခါဘာလေးကိုအစားသွင်းမလဲဆိုရင်နိုင်အေးအေးနေရာမှာဘာလေးကိုအစားသွင်းမယ်လို့အဘီလေးနေရာမှာနငယ်ကိုအစားသွင်းမယ်ဒါဆိုရင်တဝေထိုးနငယ်ရေနေဟုတ်တယ်တဝေထိုးနာငယ်ကြီးအောက်ကမြင်နေဟုတ်တာပေါ့တဝေထိုးနာငယ်ကြီးဒီနားမှာတဝေထိုးဝိစာနှလုံးပေါက်နေရမှာလိုနေတာဗာလေးတို့နာငယ်ဟုတ်တာပေါ့နာငယ်လေးကိုဖြည့်မယ်တဝေထိုးနာငယ်ကြီးဝိစာနှလုံးပေါက်နေဟုတ်တယ်ဒါဆိုရင်ပြန်ဖတ်ကြည့်မယ်တဝေထိုးနာငယ်ကြီးနေတဝေထိုးနာငယ်ကြီးအောက်ကမြင်နေတဝေထိုးနာငယ်ကြီးဝိစာနှလုံးပေါက်နေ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 ဒါဆိုနေနေနေနဲ့ပတ်သက်တာကြီးတွေမှာဘယ်တရနဲ့ပတ်သက်တဲ့စကားလုံးလေးတွေရှိလဲဆိုတာကိုကြည့်ရအောင်ကဲဒါပါပုံလေးလေနေပုံဟုတ်တာပေါ့နေဟုတ်တယ်နေကဲဒါဆိုပါတယ်တော့နေခါလာညခါလာဟုတ်တယ်နေအခါနေအခါတို့ထုနာငယ်အောက်ကမြင်နေအခါဟိုကကြတော့နေရမလာတော့သမီးတို့ရေရပြီเนาะနောက်တစ်ခုသွားရအောင်ကဲဒီနေရာမှာဘာလေးအစားသုံးမလဲကြည့်မယ်အေးအေးအေးနေရာမှာဘာလေးအစားသုံးမလဲတစ်ခုပေးထားတယ်တဝေထိုးနေရာမှာမပေးဘူးတဝေထိုးအောက်ကမြေနေရာမှာပေးထားတယ်ဘာလေးပေးထားလဲဟုတ်တယ်ဖောက်ထုပ်ကလေးပေးထားတယ်ဖောက်ထုပ်ကလေးပေးထားတယ်အဲ့ဆိုအစားသုံးကြည့်မယ်တဝေထိုးဖောက်ထုပ်ကြီးဖေးဟုတ်တယ်တဝေထိုးဖောက်ထုပ်ကြီးအောက်ကမြေဖေးတဝေထိုးဖောက်ထိုးရေဝိစာနှလုံးပေါက်ဖေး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 တစ်ခေါက်ပြန်ဆုံးမယ်လိုနေတဲ့နေရာမှာပါလေးဖြစ်မယ်ဖောက်ဥထုတ်တဝေထိုးဖောက်ထိုးရေဖေးတဝေထိုးဖောက်ထိုးရေအောက်ကမြေဖေးတဝေထိုးဖောက်ထိုးရေဝိစာနှလုံးပေါက်ဖေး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 ဒါဆိုဖေးဖေးဖေးနဲ့ပတ်သက်ပြီးတော့ဘာစကားလုံးလေးတွေပါလဲကြီးလိုက်မယ်ကဲဒီမှာပါလိမ့်လုံးနေတော့ဖေးဖေးကဟုတ်တာပေါ့သူသားလေးကိုချီနေဖေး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 ရမလားဟုတ်ပြီနောက်တစ်ခုသွားမယ်အဲဒီတစ်ခါဘာလေးလဲကြည့်မယ်အေးအေးဆိုတဲ့နေရာမှာဘာကိုအစားသွင်းမလဲဘာဘီးလေးကိုအစားသွင်းမလဲကြည့်လိုက်အောင်တဲလွန်စားတဝေထိုးနေရာမှာဘာလေးပေးထားလဲဟုတ်တာပေါ့တဝေထိုးနေရာမှာဘာလေးပေးထားလဲမာဟုတ်တာပေါ့မာလေးပေးထားတယ်မာလေးပေးထားတယ်ကဲကြည့်မယ်အေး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 နေရာမှာဘာပြီးလေးကိုအစားသွင်းမလဲဒီတစ်ခါကဲတဝေထိုးနေရာမှာဘာလေးပေးထားလဲလဲလို့ဆာဟုတ်တာပေါ့မာလေးမတဝေထိုးမာရေမေဒီအောက်ကမြေတဝေထိုးအောက်ကမြေနေရာမှာရောအစားသွင်းမှာတဝေထိုးမာရေအောက်ကမြေမေဟုတ်တယ်တဝေထိုးမာရေဝိစာနှလုံးပေါင်းမေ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 ကဲပြန်ဆုံးမယ်တဝေထိုးမာကြီးမေတဝေထိုးမာကြီးအောက်ကမြေမေတဝေထိုးမာကြီးဝိစာနှလုံးပေါင်းမေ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 ဒါဆိုမေမေမေနဲ့ပတ်သက်တဲ့စကားလုံးပါရှိလဲကြည့်မယ်ဘာအဓိပ္ပာယ်လေးရှိတော့ဆိုရင်ဒီမှာဟောဟုတ်တယ်မေမေတော်လိုက်ကြတာတာဟုတ်တမီတို့ကဲဒါဆိုရင်နောက်ထပ်တစ်ခုကြည့်ရအောင်ကဲနောက်ထပ်တစ်ခုကဘာလေးဖြစ်မလဲကြည့်ပါဦးအေးအေးဆိုတဲ့နေရာမှာဘာတရာလေးအစားသွင်းမလဲဘာတဲလုံးစားတွေ့ထားလဲကြည့်မယ်ဟုတ်တယ်ပါစားတဝေထိုးအောက်ကမြေနေရာမှာဘာပြီးလေးပေးထားလဲပါစားပေးထားတော့ဒါဆိုအေးနေရာမှာပါစားကိုအစားသွင်းမယ်ဘာလေးကိုအစားသွင်းမယ်ပါစားကိုအစားသွင်းမယ်တဝေထိုးပါစားကြီးပေးတဝေထိုးပါစားကြီးအောက်ကမြေပေးတဝေထိုးပါစားကြီးဝဆာနှလုံးပေါက်ပေးပေပေပေပြန်ပြောမယ်နော်တဝေထိုးပါဆောင်ရေပေတဝေထိုးပါဆောင်ရေအောက်ကမြေပေတဝေထိုးပါဆောင်ရေဝိစာနှလုံးပေါက်ပေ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 ကဲဒါဆိုပေပေပေနဲ့ပတ်သက်ပြီးဘယ်စကားလုံးလေးပါလို့ကြည့်မယ်ကဲတောက်သမီးတို့ရေဒါဘာလုပ်တဲ့ပုံလေးတော့သိလားဟုတ်တယ်ခဏအတွက်တဲ့ဟာလေးဟုတ်တယ်အဲ့ဒါလေးကိုတရုတ်ပေသီးအတွက်တဲ့ပေသီးတင်ချတ်တာမှာတုံးတဲ့ပေသီးပေသီးကဲဒါလေးကဘာပုံလေးလဲ
สายหกดาบว่าสายพาลูกอารมณ์หกเดียสามปีเดียขามาแท้ตรงเนี่ยปีสาปีสาตัวไรจ้าละปีสาลูกคอเนี่ยพาลูกคอเนี่ยปีสาย่าแม่เนาะแกน่าจะตะกุจี้ยาน่าจะตะกุอ่ะเอเอเอเนี่ยมาบาลีสาตื่นท่าอารมณ์เอ๊ะดีแต่ขาอกลงปีถ่ายฮะล่ะแกผัดตัวผัดจี้อ่ะเอาอกลงปีถ่ายတော့ตะเวทุยากောက်ยีဟုတ်တယ်ยีตะเวทุยากောက်ยีออกกามียีมินิมันไล่ตาตะเวทุยากောက်ยีวิสันตะลงปอกยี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 แกตะคောက်เปลี่ยนผัดจําเนาะตะเวทุยากောက်ยียีตะเวทุยากောက်ยีออกกามียีตะเวทุยากောက်ยีวิสันตะลงปอกยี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 แกยียียีเนี่ยปัดตะเดစကလုံးလေးကဘာလဲရေးပါအောင်ကြည့်မယ်။ကဲဒီမှာဘာပုံလေးလဲ။ခရီးပဲမဟုတ်တယ်။ခရီးခရီးရေးရပေါင်းလိုက်တော့ခရီး။ကဲနောက်ထပ်ထားပါဘာဘူးလေးလဲ။ဘာဘူးလေးလဲ။ရေဘူးဟုတ်တယ်ရေးရဘူးရပေါင်းလိုက်တော့ရေဘူးရမလား။ကဲနောက်ထပ်ဒီမှာကလေးလေးဘာလုပ်နေလဲ။ရေးနေဟုတ်တာပေါ့။စာရေးနေရမလို့สายยีสายยีเอาป้องไล่တော့สายยียามล่ะแกနောက်ထပ်တစ်ခုตั้วยาอ๋อแกဒီတစ်ခါเอเอเอနေရာမှာဘာလေးဖြည့်မလို့ကြည့်မယ်ဘာလေးဖြည့်ထားတော့တဝေထုအာเอเอနေရာမှာဘာအစားပေးထားဟုတ်တာပေါ့လာလေးပေးထားတယ်လာဒါဆိုရင်တို့อ่ะ तू ဖျောက်ထားတယ်တဝေထုအောက်ကမြေနေရာမှာဘသူ့ကိုအစားသွင်းမလို့ลาโอซาเดนဟုတ်တယ်ဆိုကြည့်အောင်တဝေထိုးလာဤလေတဝေထိုးလာဤအောက်ကမြေလေတဝေထိုးလာဤဝိစာနှလုံးပေါက်လေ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 မိတော်လိုက်တာဒါဆိုလေလေလေနဲ့ပတ်သက်တဲ့စကားလုံးဝါတာဘာဒီပါတော့ကြည့်မယ်ညီလေလေလေတိုက်တာဟာလားလေလေတိုက်တာစัจจတိလေတိုက်ရင်လည်းဘာဖြစ်တော့လေတယ်ဆိုရယ်လေနောက်တစ်ခါလေးပြစ်တယ်လေးအဲလေးပြစ်တယ်လေးရမယ်နော်နောက်ထပ်တစ်ခုကြည့်ရအောင်ကဲနောက်ထပ်တစ်ခုကဘာလေးကိုအစားသွင်းပါလဲအေးအေးနေရာမှာအေးအေးဆိုရအာနေရာဘာလေးအစားသွင်းမယ်ဟုတ်တာပေါ့စာလုံးလေးအစားသွင်းမယ်အေးအေးဆိုရနေရာမှာဘာလေးအစားသွင်းမယ်ဟုတ်တာပေါ့เอๆๆဆိုတဲ့နေရာဘာလေးစားသွင်းမယ်ဟုတ်တယ်စာလုံးလေးစားသွင်းမယ်ဘာလေးစားသွင်းမယ်စာလုံးတဝေထိုးစာလုံးရေစေတဝေထိုးစာလုံးရေအောက်ကမြေစေတဝေထိုးစာလုံးရေဝေစာနှလုံးပေါက်စေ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 အခုပြန်ဖတ်ပြမယ်တဝေထိုးစာလုံးရေစေတဝေထိုးစာလုံးရေအောက်ကမြေစေတဝေထိုးစာလုံးရေဝေစာနှလုံးပေါက်စေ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 ကဲဒါပါလဲဆိုရင်ဖျားစေဒီဒီကိုပြောတယ်စေစေဒီစေဒီအဲစေဒီစေဒီရေတော့စေဒီဖတ်တော့စေဒီအဲနောက်တစ်ခါဒါလေးကပါလေးလဲဆိုရင်သူတစ်စေတစ်ရဲ့စေရဲ့ပေါင်းလိုက်တော့တစ်စေရမလားတစ်တီတစ်ဆက်လေးတွေစားရတဲ့တစ်တီတစ်ဆက်လေးတွေကိုပြောတာရမယ်နော်နောက်တစ်ခုကြည့်မယ်แกด่าบาปูลีเลยคิดว่าอ๋อบาปูลีรู้เถินเลยหุบเด้ซี้ยยองนี่เด้ซี้ยแหวนนี่เด้ถ้าสู้บาลีเลยเบมาซี้ยยองซี้ยแหวนหลุดตาเบมาแลอายายหลุดตาไอ้โหลอายายยองน่ะเบมายองอ่ะหุบตาบ่ซี้ยอมลีต่อไล่ตาหุบเด้ดีซี้ยอ่ะเบตระเนี่ยมาแท้ถ่าอะไรสู้ยิตะเวทูวิสะ2ลงปอกสู้ในเนี่ยมาตระเนี่ยมาแท้ถ่าล่ะไอ้ตระเนี่ยมาบดุโอแท้ล่ะเลยสู้จิมั้ยเอ๊ะซ้ําเมซวยนี่โอแท้ไล่ตาซ้ําเมซวยนี่โอแท้ไล่တော့ตะเวทูซ้ําเมซวยอีวิสานะลงปอกซีหลุผัดอ่ะบลูผัดอ่ะมั้ยตะเวทูซ้ําเมซวยอีวิสานะลงปอกซีหลุผัดยามล่ะตาโอตะมี้รู้อีถ้าสู้นอกตะคู่ตั้วยะอ๋อเก๋ทีมากะเล็กๆบ้าลุกนี่ล่ะโนกะเล็กๆโอบ้าลุกนี่ล่ะโนစေကူပေးနေဟုတ်တာပေါ့အဲ့ဒါကြဘလို့ဖတ်ရလဲဆိုရင်တဝေထုစလည်းရေဝိစနှလုံးပေါက်စေစလည်းရေစရကောင်ရေချာရစေစေရလို့ပြောမယ်ဘလို့ပြောမယ်
สิสิยายามันเนาะโอเดจแกถ้าสอยน้องถ้าตะคู่ตัวยาอ๋อแกน้องครับก็สาบไคลีผัดต่อเมดูชื่อมาตีเกวีวีตีเกวีวีสรอกสาบไคลีโอผัดจิเมแกดีมาสอยปုံลีโอจิเมปုံลีบาบาปုံลีเมเนาะมีตาสุบ่ဟုတ်เด้ถ้าก็เฟเฟถ้าก็ตะมีลีถ้าก็เมเมဆိုเลยมีตาสุ3อย่างအဲအကြောင်းဒီမှာကြည့်မယ်ตาဤตาမိုင်းလုံးစကားဝတ်ဆောင်ဝတ်တမီတဝထုတ်လိုက်ဝတ်ဆောင်ဝတ်တမီလေးတာမူရေလုံးစကားတီတာမူရေချတာတာမူရေချတာဒီတာတာအဲ့လိုပြီးကြမှာတမီလေးဒီတာတာလို့ဖတ်မယ်ဘယ်လိုဖတ်မလဲတမီလေးဒီတာတာကဲနောက်ထပ်ပေါင်းဖတ်မယ်ဆိုရင်တဝထုတ်ဖောက်ထုတ်ရေဖေးတဝထုတ်ဖောက်ထုတ်ရေအောက်ကမြေဖေးဖေးဖေးလို့ဖတ်အဲ့ဒါပြီးကြမှာအာရေအာနာငယ်ချဝဆန်းလုံးပေါင်းနာအနာလာအချာလာအနာလာခုနလေးကဖေဖေနဲ့ဒီဘက်ကအနာလာနဲ့ပေါင်းလိုက်ပြီးကြပါဖေဖေအနာလာလို့ဖတ်မယ်အဲ့ဒါကိုတဝတုဖတ်လို့ရေဖေတဝတုဖတ်လို့ရအောက်ကမြေဖေဖေဖေအာရေအဖေဖေအာလို့မဖတ်ဘူးနော်မဖတ်ဘူးနော်အတိတ်ပဲရှိတော့ဦးနော်ဖေဖေကဖေဖေကတတက်အနာလာကတတက်ခွဲထားတာမလို့ဖေဖေအနာလာရမလာတော့တမီးတို့ရေကဲဒါဆိုရင်ပြန်ဖတ်ပြမယ်နော်ကဲဒါဆိုရင်ပြန်ဖတ်ကြည့်မယ်တမီးလေးတီတာတာဖေဖေအနာလာဖေဖေမေမေသူစကားတူတူရေဝါဆိုဖတ်မယ်ရမလာတော့တမီးတို့ရေတစ်ခေါက်ပြန်ဖတ်ပြမယ်ตะมีเลตีดาดาเฟเฟอนาลาเฟเฟเมเมตุสกาตุตุเยวายามินอตาวตะมีรุอีแกดาซอยินาวแทจีเมนาวแทตาวตะมีรุอภิเมนเลรียูยามเมแกดีมาซอยินดาวาซอยินบาปองเลจีเมเอเซเซยาฮอดเดไอมาเซเซยามาဒီမှာကြည့်မယ်ဒီနှစ်ခုလေးကတလို့ရွေးမယ်တဝေထုစလုံးဝိဆာနှလုံးပေါက်ဆေးမာလာတဝေထုစလင်ရေဝိဆာနှလုံးပေါက်နဲ့ဆေးမာလာဘဲဟာအမှန်လေးရွေးမယ်ဟုတ်တယ်နော်ဒါတောက်သမီးတို့ရွေးခဲ့ရမယ်နောက်တစ်ခုဒုတိယပုံကိုကြည့်မယ်ဒုတိယပုံကဘာပုံလေးလဲဟုတ်တာပေါ့နေ့အခါဒါဆိုရင်တဝေထုနာငယ်အောက်အမြင်နေ့အာရီယာခဝေချာခါနေ့အခါနဲ့တဝေထုနာငယ်ရင်နေအာရီယာခဝေချာခါနေ့အခါနဲ့ဘေဟာကမှန်လဲဆိုတာကိုတောက်သမီးတို့ရွေးမယ်စဉ်းစားမယ်နော်မပြောရသေးဘူးနော်โอเคနောက်ထပ်တစ်ခုလဲကြည့်မယ်သူဘာပုံလေးလဲစေးတွေဟုတ်တယ်တဝေထုစားမယ်ဆိုရင်ဝိဆာနှလုံးပေါက်ဈေးမာလာတဝေထုစားလည်းရင်ဝိဆာနှလုံးပေါက်ဈေးမာလာဘယ်ဟာအမှန်လဲစဉ်းစားမယ်တောက်သမီးတို့ကဲနောက်ထပ်အောက်ကပုံလေးကလည်းဟုတ်လားကိုကိုနဲ့ညီမလေးညီမလေးနဲ့ညီမလေးနဲ့ဘယ်ဟာအမှန်လဲဆိုတော့တအားသမီးတို့စဉ်းစားမယ်နော်ဒါဆိုရင်တအားသမီးတို့တည်သွားပြီနော်ဒါဆိုရင်အေးအေးဆိုတဲ့တရနဲ့ပတ်သက်ပြီးတအားသမီးတို့တည်သွားပြီနော်ကဲနဲ့တည်သွားပြီဆိုရင်နောက်ထပ်အတန်တူတာလေးတွေကိုမြင်တာချိမယ်ကဲအတတူတာလေးတွေကိုမြင်တာကြည့်မယ်ဒါဆိုရင်ဒီမှာရှေ့မှာပေးထားတာဘာလဲတဝေထုအောက်ကမြေတဝေထုအောက်ကမြေဒါဆိုရင်နောက်ကစာကြောင်းတွေကိုဖတ်ကြည့်ပါအောင်မေမေစကားမေမေစကားဆိုတော့ဒီရှေ့ကပေးထားတဲ့တဝေထုအောက်ကမြေ ਨੇ အတန်တူတာကဘယ်ဟာအတန်တူတာလဲတဝေထုမာရီလားတဝေထုမာရီအောက်ကမြေမေလားဟုတ်တာပေါ့တဝေထုမာရီအောက်ကမြေမေဆိုတာလေးကတူလာအဲ့လိုလေးအတန်တူလေးကိုမြင်တာပြရမယ်နော်နောက်ထပ်တစ်ခုကြည့်မယ်နောက်ထပ်တစ်ခုကကြာပါလေးလဲကြည့်မယ်နောက်ထပ်တစ်ခုကပါပေးထားရတယ်တဝေထုဝိဆာနှလုံးပေါက်ဆိုပေးမထားဘူးလားဒါဆိုတဝေထုဝိဆာနှလုံးပေါက် ਨੇ အတန်တူတဲ့ဂီးနဲ့တရာပေါင်းတဲ့ဟာလေးကိုမြင်တာပြီးမယ်နော်ရမယ်နော်โอเคဒါဆိုတော့တမီးတို့ရမယ်နော်โอเคဒီနောက်ကစာကြောင်းမှာဆိုဖေးမကူညီပါ
พี่มากูหนีบ้าสวยเบฮากะอัตตันตุราเลยยินดามั้ยเนาะโอเคถ้าสวยแล้วถ้าตะคู่จริงมั้ยแล้วถ้าตะคู่อ่ะบาลีไปถ่าเลยตะเวโทถ้าสุตะเวโทหอบีตะเวโทไปถ่าเลยถ้าสุตะเวโทเนี่ยอัตตันตุเลยสาจองลีกูจริงมั้ยเบฮาลีกะตะเวโทเนี่ยอัตตันตุราเลยสุดาตุตุยีว้าบาเลยตุตุยีว้าเลยถ้าสุตุตุยีว้าเนี่ยมาตะเวโทเนี่ยอัตตันตุเรอุสาอูมินทามิยามิเนาะแกเอาถัดตะคูจี้อ่ะอ๋อเอาถัดตะคูอ่ะหละตะเวโทโออ่ะอีเอสุราเนี่ยอัตตันตุเรดาใบแม้ดีอักขระอูผัดต่อตะเวโทอ่ะอีเอโลผัดมาล่ะมาผัดยาวเนาะอักขระเออักขระเอบลูไปผัดมาเนาะอักขระเอเออักขระเอโลไปผัดมาเนาะหอบีอะล่ะสรอกအဲ့ဒီအခရာ A เนี่ยအတန်တူတဲ့ B ကိုမြင်တာမယ်တရာ B လေးကိုမြင်တာမယ် A ရာမစင်းဆိုတော့ဘဲ B လေးကဆိုရင်ဘဲတရာလေးကတူတာလေဘဲအတန်တူကတူတာလေဆိုတော့မြင်တာမယ်ရမယ်တော့တောက်သမီးတို့ရေကဲဒါဆိုရင် A A A ဆိုတဲ့တရာ B ပေါင်းပေါင်းဆက်တဲ့သင်ခန်းစာလေးကိုတောက်သမီးတို့သိချာနားလည်သဘောပေါက်ပြီးတော့သိသွားလိမ့်မယ်လို့ညနေမာရဲထင်ပါတယ်ဒါဆိုရင်တောက်သမီးတို့ရေအေးအေးတရာနဲ့ဘီးနဲ့ပေါင်းပြီးတဲ့အတိတ်ပဲလေးတွေအတန်ထွက်ပုံရွတ်ဖက်ပုံလေးတွေကိုတီးသွားပြီနော်ကဲဒါဆိုရင်နောက်ဗီဒီယိုကြမှာပြန်တွေ့ကြပါမယ်ကျေးဇူးများကြီးတင်ပါတယ်ရှင်